လက်ရှိအချိန်မှာမင်းသမီးကြီးတွေရဲ့ခြေရာကိုနင်းထားနိုင်တဲ့အအောင်မြင်ဆုံးမင်းသမီးများအနုပညာလောကရဲ့ထိတ်တဲအောင်မြင်မှုကိုအရွယ်တကူရရှိနိုင်ပေမယ့်ကြည်တဲ့အောင်မြင်မှုရရှိခဲ့ပြီးဆိုရင်လည်းရက်တက်လို့မရလောက်အောင်ကြောကြတတ်ကြပါတခိတကာကအနုပညာရှင်မင်းသမီးကြီးတွေရဲ့ခြေရာကိုထပ်တူကြအောင်နင်းနိုင်တဲ့တက်တက်ဆမင်းသမီးတွေဟာအခုချိန်မှာအတော်လေးကိုရှာပါလုံနေပါပြီဒီနေ့ဗီဒီယိုထဲမှာကတော့အရင်ခေတ်မင်းသမီးကြီးတွေရဲ့ခြေရာကိုနင်းနိုင်ပြီးအောင်မြင်ကြောကြားမှုကထိတ်ဆုံးကိုရောက်နေတဲ့တက်တက်ဆအနုပညာရှင်မင်းသမီးတွေအကြောင်းကိုတိဆက်ပြီးသွားမှာဖြစ်ပါတယ်။ဘယ်အနုပညာရှင်မင်းသမီးတွေပါဝင်နေမလဲဆိုတာကိုတော့တူတူကြည့်လိုက်ကြရအောင်။ခင်းဝင်ပါ။တီးသွင်းလာပါတဲ့ခန္ဓာကိုယ်အကျိုးစားနဲ့အတူဇွဲစာမိုးရှိရဲ့မြို့ချက်တွေနဲ့ပြေဝနေရဲ့ခင်းဝင်ပါကတော့အခုချိန်မှာနာမည်အကြီးဆုံးတက်တက်ဆမင်းသမီးတွေထဲမှာထိတ်ဆုံးကနေရက်တီမရဖြစ်ပါတယ်။မတားသေးခင်ကပဲအကယ်ဒမီစုကိုစကူးထားနိုင်ခဲ့တဲ့ခင်ဝင်ပါဟာအနုပညာလမ်းကြောင်းဘက်ကိုအလှပဲမော်ဒယ်လောကကနေစတင်ခြေချဝင်ရောက်လာတဲ့သူဖြစ်ပြီးစကားတွေကိုရိုက်ကူးလာခဲ့တာကတော့သိမကြသေးပါဘူး။အအောင်မြင်ဆုံးနဲ့ဇက်ကွက်အပိုင်းဆုံးပြုတ်ဆောင်နိုင်ခဲ့တဲ့အမောင်းဇလန်းတွေကတော့ခင်ဝင်ပါရဲ့အနုပညာမှတ်တမ်းတွေထဲကတစ်ခုဖြစ်တယ်လို့ပြောရမှာပါပဲ။အမောင်းဇလန်းတွေတဲ့ကပိုင်နိုင်တဲ့ပြုတ်ဆောင်ချက်တွေဟာခင်ဝင်ပါရဲ့အနုပညာပါရမီကိုထင်ထင်ရှားရှားမြင်ရမှာဖြစ်ပါတယ်။မျက်နှာအမှုရာကိုကစားတတဲ့နေရာမှာတခြားအမှုပညာရှင်တွေနဲ့လုံးဝကိုမတူပဲထူးခြားတဲ့ပါရမီရှင်ဖြစ်တာကြောင့်ခင်ဝင်ပါဟာနောက်ပိုင်းမှာအကယ်ဒမီစုပေါင်းများစွာကိုသိမ့်ပိုက်နိုင်အောင်မယ်လို့ပရိသတ်တွေကထင်ကြီးပြီးထားကြတာပဲဖြစ်ပါတယ်။အားပြည့်ရဲ့ပရိသတ်တွေနဲ့အောင်မြင်မှုကိုအခိုင်အမာရရှိထားတဲ့ခင်ဝင်ပါဟာအခုချိန်မှာတော့ထိတ်ဆုံးစီးရဲမှာရှိနေတဲ့မင်းသမီးတလက်ဆိုတာငြင်းလို့မရပါဘူး။ချူလေး MRTV 4ရဲ့ဇလန်တွဲရီကနေတစဉ်နာမည်ကြီးအောင်မြင်လာခဲ့တဲ့ချူလေးဟာအခုချိန်မှာထိတ်တန့်စီးရင်ဝင်မင်းသမီးတလက်ဖြစ်နေပါပြီ။ဇလန်တွဲတွေကိုစတိုက်ရိုက်ကိုရင်ပရိသတ်တွေစီကအောင်မြင်မှုကိုရရှိခဲ့တဲ့ချူလေးဟာဘန်းတို့တွေစကားမှာမေမြင့်မွန်နဲ့အတူပွဲဦးထွက်လာခဲ့ပြီးတရဖူစကားမှာတော့အများနဲ့မတူပဲထူးခြားတဲ့စက်ကွက်ပိုင်နိုင်မှုတွေကြောင့်ပရိသတ်တွေစီကနေပိုပြီးအချစ်ခံလာရတာဖြစ်ပါပြီ။ချူလေးကတော့အခုနောက်ပိုင်းမှာဇလန်တွဲတွေတာမကပဲရုပ်ရှင်စကားကြီးတွေမှာပါပါဝင်တရုပ်ဆောင်နေပြီးသူမရဲ့ပွင့်လင်းတဲ့ပုံစံတရုပ်စာပါရမီကျွဲပေါင်းမှုတွေကြောင့်မကြခင်ပါပဲအကယ်ဒမီဆုရှင်ဖြစ်လာတော့မယ်လို့ထင်ကြီးပြီးခံနေရသူဖြစ်ပါတယ်။မေမြင့်မုံ2023ခုနှစ်အတွက်မောင်းခွင့်ဇကာနဲ့အတူအကယ်ဒမီဆုကူရရှိခဲ့တဲ့မေမြင့်မုံဟာတချိန်ကဇလန်တွဲရီရဲ့တရုတ်ဆောင်တဦးဖြစ်ပါတယ်။ဘန်းတို့သွေးလို့ပြောလိုက်တာနဲ့မေမြင့်မုံကိုပြင်းပြင်းရလာအောင်တရုတ်ဆောင်ပိုင်နိုင်ခဲ့ရကြောင်းပရိသတ်တွေရဲ့အပင်းမှုကိုစတိုက်ရရှိခဲ့ရဖြစ်ပါတယ်။မေမြင့်မုံဟာအခုနောက်ပိုင်းမှာရုပ်ရှင်ဇကာကြီးတွေစတိုက်ရိုက်ကုန်နေရပြီးရည်ရွယ်မုံမောင်းခွင့်ဇာရိတ်တာဒေါက်တာမြတ်တွေ့ကြောမြင်စားရစကားတွေနဲ့အတူအကယ်ဒမီစကားတွေစီရင်ဝင်ကြရဖြစ်ပါတယ်။ MRTV 4ရဲ့တက်တစ္ဆမင်းသမီးတွေထဲမှာပထမဆုံးအကယ်ဒမီဆုရှင်ဖြစ်တာကြောင့်မေမြင့်မုံရဲ့အောင်မြင်မှုနဲ့ပါရမီကတကယ့်ကိုအမခံပါပဲ။နောက်ပိုင်းမှာလည်းအခုထပ်ပို့ပြီးအနုပညာအလုပ်တွေမှာမြင်တွေ့ရတော့မှာဖြစ်တာကြောင့်အကယ်ဒမီဆုတွေထပ်ပြီးစုကူးနိုင်အောင်မယ်ဆိုတာအသေးချပါပဲ။ဒီနေ့မှာတော့အရင်ခေတ်မင်းသမီးကြီးတွေရဲ့ခြေရာကိုနင်းနိုင်ပြီးအောင်မြင်ကြောကြားမှုကထိတ်ဆုံးကိုရောက်နေရင်တက်တက်ဆအမှုပညာရှင်မင်းသမီးတွေအကြောင်းကိုတိဆက်ပေးကြရဖြစ်ပါတယ်။ရက်တွေမှာလည်းအမှုပညာလောကရဲ့ထိတ်တန့်သတင်းထုတ်တွေနဲ့အတူပြန်လာခဲ့ပါမယ်။